လက်ရှိမှာ MIU ဆောင်တဲ့ NSCN KAM အဖွဲ့အားမြန်မာတပ်မတော်နဲ့တွေ့ဆုံဆွေးနွေးပြီးအပြစ်ရဲ့လက်မှတ်ထိုးမဲ့အပေါ်တချို့ကကန့်ကွက်နေတာကြောင့်နာဂအမျိုးသားပါတီ NMP ရဲ့အမြင်သဘောထားဘယ်လိုရှိလဲဆိုတာကိုအားလုံးကစိတ်ဝင်စားနေကြပါတယ်မြန်မာတပ်မတော်နဲ့ NSCN AN အဖွဲ့တို့ခန်းနီမြို့မှာ2024ခုနှစ်ဇန်နဝါရီ26ရက်နေ့ကတကြိမ်ဖေဖော်ဝါရီ5ရက်နေ့ကတကြိမ်အပြစ်ခတ်ရက်စဲရေးနဲ့နာဂဒေတာလုံခြုံရေးပူးပေါင်းဆောင်ရွက်ဖို့ဆွေးနွေးခဲ့ပါတယ်။အဲ့ဒီနောက်စက်တင်ဘာလဒုတိယအပတ်ကမုံရွာမြို့မှာမြန်မာတပ်မတော်နဲ့ NSCN AM အဖွဲ့တို့တွေ့ဆုံဆွေးနွေးခဲ့ပြီးစက်တင်ဘာ29ရက်နေ့မှာခန်းနီမြို့မှာစတုတ္ထအကြိမ်တွေ့ဆုံဆွေးနွေးခဲ့ကတိုင်းဒေသကြီးအစည်းအဝေးပမာဏအပြစ်ခတ်ရက်စဲရေးဘိုင်းလက်တရယ်ထိုးဖို့သဘောတူညီခဲ့ကြပါတယ်။ဒါပေမဲ့လည်းအကြောင်းမျိုးမျိုးကြောင့်ဒီနေ့အချိန်ထိအပြစ်ရစေးရလက်မှတ်မထိုးနိုင်သေးပေမဲ့ဆက်လက်ဆွေးနွေးဖို့ပြင်ဆင်နေကြကြောင်းသိရပါဗျ။အဲ့ဒီအပြစ်ရစေးရ NSCN KAM ထိုးမဲ့အပေါ်ဥယျာဉ်အောင်ဦးဆောင်တဲ့ NSCN KYA ကကန့်ကွက်နေသလိုအမျိုးသားရေးစန့်ကျင်သူအဖြစ်ပါတတ်မှတ်မယ်လို့အောက်တိုဘာ22ရက်ကထုတ်ပြန်ခဲ့ပါဗျ။ NSCN KYA အနေနဲ့သူတို့ရဲ့နိုင်ငံရေးယက်တီချက်ကိုထုတ်ဖော်ပြသတဲ့သဘောဖြစ်ပြီးကန့်ကွက်တာထောက်ခံတာသူတို့ရဲ့ပုံမှန်လူမျိုးလုံးစုံနဲ့ယက်တီချက်ကိုကြီးညာတဲ့သဘောဖြစ်နိုင်တယ်လို့နာဂအမျိုးသားပါတီ NMP ဥက္ကဋ္ဌဦးရှုမောင်က CNI သတင်းဌာနကိုပြောပါတယ်အာဒါတော့တစ်ခါတော့ကဲကာကူတစ်ခါကဒါသူရဲ့ဒမောရာထုတ်ပြန်ချက်လိုလိုလုပ်တင်လို့ပဲကျွန်တော်တို့လိုပဲမြင်တယ်လေဒါသူရဲ့ဟောပေါ့ဗျာသူရဲ့အဆုံးအမဒါ political position ကိုသူရဲ့ political stand ကို not political position ကိုသူရဲ့အဲကျန်တဲ့ဒမောလို့ပဲကျွန်တော်ယူဆတယ်ဟိုဒီပေါ်မှာလည်းဟိုပတ်သက်မှုမရှိဘူးလို့လည်းပြောလို့မရလို့ရှိလာမယ်လို့လည်းဆိုရင်ရတဲ့အခြေအနေတော့အဲ့လိုတော့မဟုတ်ဘူးဒါပေမဲ့လို့ဟိုတလုံးပြားတလုံးပြားဟိုဘယ်လိုခေါ်လဲအဆုံးအမတော့ရှိနေတယ်ကျွန်တော်တိုက်ချက်ရှိတော့ဒါသူရဲ့ political position ကဒါဖြစ်ပါလေဆိုတော့ပြောတဲ့သဘောလိုပဲကျွန်တော်ယူဆရပြန်ဟောအဲ့ဒါကြောင့်မလို့ဒီဟိုဟာကိုကန့်ကွက်တယ်ထောက်ခံတယ်ဆိုတဲ့အနေအားကဒါသူရဲ့သူရဲ့ဘယ်လိုခေါ်လဲပုံမှန်လို့လို့ရှင်ရဲ့ဖြတ်ချက်ချက်ကိုကြီးလာတဲ့သဘောလိုပဲကျွန်တော်အဲ့လိုပဲသုံးသပ်ပါလေအနက်စီယန် KAM ရဲ့အပြစ်ခတ်ရစေးရေးဖြစ်မြောက်တည်ဖြစ်စီမဖြစ်မြောက်တည်ဖြစ်စီNSCN KYA အနေနဲ့အကျင့်ပြတ်ချစားလို့တဲ့ဘသူတူဦးတယောက်ရဲ့အကျိုးအမြတ်အတွက်ကြောင့်မိမိတို့ဒေတာကိုထိခိုက်ပျက်စီးအောင်လှုပ်ဆောင်မှုကိုခွင့်ပြုမှာမဟုတ်ဘူးလို့ NSCN KYA ကထုတ်ပြန်ခဲ့ပါတယ်။အဲ့ဒီ MI ဦးဆောင်တဲ့ NSCN KAM နဲ့ဥယျာဉ်အဦးဆောင်တဲ့ NSCN KYA အဖွဲ့ကြားတိုက်ပွဲတွေလည်းဖြစ်ပွားလေရှိပါတယ်။တနက်ကရင်အဖွဲ့စည်းတွေနိုင်ငံရေးလမ်းကြောင်းပေါ်ကိုစတင်ဝင်ရောက်လာရင်အစိုးရအဖွဲ့စည်းတွေအနေနဲ့ကြိုးစားအပ်တယ်လို့ရခိုင်ဦးဆောင်ပါတီ AFP မှဥက္ကဋ္ဌဒေါက်တာအေးမောင်က CNI သတင်းဌာနကိုပြောပါတယ်။ကိုယ်လည်းတိုင်ပူစီတွေမြင်းပြမုံလမ်းကြောင်းကိုစမ်းလမ်းနေဆိုရင်ကျိုးဆိုအပ်ဒီပြပထမတစ်ချက်လေကိုယ်လည်းတိုင်ပူစီတွေကတော့နိုင်ငံရေးလမ်းကြောင်းကိုစပြီးတော့ညှို့မှန်းနေဆိုတာနဲ့တာဝန်ရှိတဲ့အစိုးရပူစီပေါ့ဗျာအရင်ဆိုရင်ချက်ခံရေးနောက်အနယ်ဒီအခုဆိုရင်နောက်ဆက်ကပူပြနော်သူကလက်ခံကျိုးဆိုအပ်ဒီပြဘာလို့နိုင်ငံရေးကိုနိုင်ငံရေးကြီးနဲ့ဆွေးနွေးမှဖြစ်မယ်မလို့ပါအဲ့တော့ရှိနေတာလည်းကံကိုစီအများကြီးရှိပါတော့။ဟော။အဲဒီက NGO လက်မှတ်ထိုးတဲ့ပစ္စည်းတွေတော့စေဖို့လောက်ရှိခဲ့တယ်။အဲဒီကအနုနှုတ်လက္ခဏာလေးတွေကြပြတာကကောင်းမွန်တဲ့ဖက်ကိုမတော်ဘူးပေါ့။အဲတော့လက်မှတ်ထိုးပြီးသားပစ္စည်းတွေကိုဆွေးဆောင်စီရင်ပြီးတော့ဟောတာနိုင်ငံရေးပြည့်စုံရအောင်လို့ဆောင်ရွက်တင်တာပေါ့။နော်။ခရဖို့ရှိရင်နောက်ထိုးပြီးသားသုံးပွဲကိုပြန်ပြီးကျွန်တော်တို့စီရင်ရမှာပေါ့ဗျာ။တော့ရပြီးသားခြေလမ်းလေးကိုရှေ့ဆက်သွားနိုင်အောင်အဲ့တော့အပြစ်တင်သောဖွဲ့စည်းတွေကတနင်္ဂနွေလုံးပြစ်ထက်တိမှုရစီရေးစာချုပ်ကိုသဘောကျလို့လက်ခံလို့နော်ဒါစိတ်ဝင်စားလို့ဖြစ်ဖြစ်ပေါ့ဗျာဒါဒီတက္ကိုလက်မှတ်လာထိုးခြင်းနဲ့ခြေဥပဒေတွေဆိုရင်ကျိုးဆိုအပ်တယ်ဒါကြောင့် NSPN ဖြစ်ပါလေဟိုနာဂအဖွဲ့ကိုကျိုးဆိုအပ်တယ်ကြာလက်တော်မှာ NSCN KAM အဖွဲ့အားတိုင်းဒေသကြီးအစည်းအဝေးပမာဏအပြစ်ခတ်ရစေးရေးဘိုင်းလက်တရယ်ထိုးဖို့ညှိနှိုင်းနေတာဖြစ်ပြီးနောက်မှပြည်တော်စုအစဉ်ကိုသွားတဲ့မသွားတဲ့ကိုစဉ်းစားမယ်လို့သိရပါတယ်။လက်ရှိမှာနာဂလက်နက်ကိုင်းတွေအနေနဲ့ NSCN KYA, NSCN KAM, ENNO, ENDA, NPDF တို့ရှိပြီး NSCN KN, NSCN KKH တို့ကတော့အိန္ဒိယအစိုးရနဲ့ညီညီယူထားကအိန္ဒိယဘက်ချက်မှနေထိုင်လျက်ရှိပါတယ်။အရှိနာဂကာကွယ်ရေးတပ်မတော် ENNO, ENDA က NSCN K ကထုတ်ပယ်ခံရတဲ့ဥအောင်ဆိုင်ဦးဆောင်ပြီး KIA ရဲ့စည်ရေးအကူအညီနဲ့ဖွဲ့စည်းကຫນွေဦးတော်လိုင်းအိမ်မှာ KIA နဲ့ပူးတွဲတိုက်ခတ်လျက်ရှိနေပါတယ်။